ကျင်းကလေးစားပါတော့မိဘပြည်သူညီကောင်မောင်နှမများအားလုံးပဲမင်္ဂလာပါခင်ဗျာမြန်မာနိုင်ငံရည်ကြီးရှံမှုဖြစ်ပေါ်ပြီနော်ကယ်ဆယ်ရေးလုပ်ငန်းများနဲ့ထောက်ပံ့လူဒန်းနေမှုများယနေ့တိုင်တည်ရှိနေစေပါမိဘပြည်သူများခင်ဗျာကျွန်တော်တို့ Skylab အသင်းပြည်တော်အဖွဲ့သားများကဒီကနေ့ရိုက်ကူးတင်ဆက်ပေးမှာကတော့တရုတ်နိုင်ငံသားများမြန်မာနိုင်ငံရည်ပြည်သူပြည်သူများလာရောက်လူဒန်းတော့အဝေးအထည်များကိုလွှဲကျဲစေရသောအရှင်ဝါရီနန္ဒကအရာဝတီတိုင်းဒေသကြီးတာပေါင်းမြို့နယ်ရှိရေပိသင်ကျွရမြို့ကိုတွားရောက်လူတန်းနေမှုမြေကွန်းများကိုမိဘပြည်သူများသိရှိစေနိုင်ဖို့အတွက်ရိုက်ကူးတင်ဆက်ပေးတော်မှာဖြစ်ပါတယ်ခင်ဗျာမိဘပြည်သူများခင်ဗျာလွှဲကျဲစီရသောအရှင်ဝါရီနန္ဒဦးဆောင်သောဖွဲ့ရအသိန်းတာပေါင်းလမ်းပေါ်ရှိဖဲကုန်းကျွရစီပြူကွင်းအောင်တက်ရွှင်စံအောင်ကျေးရွာအုပ်စုတို့ရှိရွာပေါင်းဆွေရမအင်ဂျီ963စုလူဦးရေ4632ယောက်အားအဝတ်ထည်များပေးအပ်လှူဒါန်းတော်မှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့လွဲကျစရာသောဥဆောင်သောအဖွဲ့ဟာထက်မြင့်ကြောင်ကျွရရှိချမ်းသာအောင်ကျောင်းသက်ပေါ်တွင်ကင်တက်တကားဝငဝင်းတောင်ကြီးဂျူကုန်းကျွရအုပ်စုရှိဂျေးရ14ရွာရှိအင်ဂျီ952လုံးလူဦးရေ2046ဦးတို့အတွက်အဝတ်အထည်များပေးအပ်လှူဒန်းခဲ့ပါတယ်။ဦးစင်းတရုတ်ပြည်နယ်စပ်လွဲကျကနေမှလာလူဒန်းပေးခြင်းဖြစ်ပါတယ်လာလူတန်းပေးရတဲ့အကြောင်းရင်းကအခုလိုမြန်မာပြည်ဒီလုံးမှာဖြစ်နေတဲ့ရေပေးဒုက္ခတွေတွေကိုကြားမြင်ရတဲ့အတွက်အဲ့ဒီဒုက္ခတွေတွေကိုတဏ္ဍန်တလောက်မိမိဘက်ကနေပံ့ပိုးကူညီမယ်ဆိုပြီးတော့မှတရုတ်ပြည်ကနေပြီးအလူရှင်ကိုဥပစာများအလူခံပြီးတော့မှလာရောက်တန်းချင်းဖြစ်ပါတယ်ရေပေးဒုက္ခတဲ့ဆိုလို့ဒုရချင်းမှရှိပါသေးတယ်။သို့တော့2030ကစပြီးနိုင်ငံရေးဖြစ်လာတဲ့အချိန်ကစေပေးဒုက္ခတဲ့တွေကိုလူတန်းခဲတာဆိုရင်ဒီသေးနဲ့ဆိုရင်6နှစ်မြောက်ရှိပါရင်အချိန်ပေါင်းကြတော့10နှစ်ချီပေါ့ဘလို့ခံစားရလဲဆိုတော့ရေပေးဒုက္ခတွေကိုလာလူတန်းရတဲ့အတွက်ဆိုတော့ကိုယ်မှလည်းပဲပီတိဖြစ်ရတယ်ပီတိဖြစ်ရတယ်ဆိုတာဒီလိုဘေးအန္တရာယ်တွေကြုံရတဲ့လူတွေကိုလာလူသားရတဲ့အချိန်မှာပေါ့လေခုမှရိုးရိုးပြောမှဆိုရင်ပျော်လဲပျော်တော့ပေါ့နောက်ပြီးတော့မှပီတိလက်ဖြစ်မိတယ်ဒီလိုစင်းစင်းရဖြစ်နေတဲ့ရေဘေးဒုက္ခတွေတရားအာငင်နေမှဆိုတာတည်တယ်အဲ့လိုအာငင်တဲ့အချိန်မှာသူ့အတွက်အဝတ်စားတထည်တော်လကောင်ဟိုစံတထုပ်တော်လကောင်မုန်းတထုပ်တော်လကောင်ရေတပူတော်လကောင်လာပြီးမှလူတန်းပေးတယ်ဆိုတော့သူတို့တွက်လည်းအားရှိမယ်လို့ထင်လို့နောက်ပြီးတော့မှလည်းဒီလိုပရဟိတလည်းကိုကိုတိုင်းကလည်းဝါသနာပါတယ်ဝါသနာပါလို့ပဲဒီ6နှစ်လုံးလုံးကိုဟိုအပင်ပန်းခံအစင်ရဲခံအမျိုးမျိုးကြားနဲ့လာလုပ်ပေးတာပေါ့ရေဘေးဒုက္ခတွေတွေကိုပါဇက်ဖျားကနေပြီးမှတနာပါတယ်ဆိုပြီးတော့မှအဆုံးမတတ်ပဲနဲ့မိမိတတ်နေတဲ့ဘက်ကနေမှပတ်မုတ်ကွင်ကြပါလို့ပြောကြလို့ပါနဲ့အဒီဒေသကိုဒုတိယဝါအနေနဲ့တရင်သုံးနေတဲ့အချိန်မှာရေပေးကြုံတွေ့ရတဲ့အပေါ်မှာကိုရင်းစာနာစိတ်တွေဖြစ်ပြီးတော့ကူညီနိုင်မဲ့ပရဟိတအဖွဲ့အသီးသီးကိုနာမည်ဆက်တွယ်ပြီးတော့စူးစမ်းပြီးတော့ကူညီပေးနေတာစူးစမ်းခဲ့ပါတယ်အစူးစမ်းတဲ့အခါဒီတကယ်ယူဆိုးလွင်ကနေပြီးတော့အဆက်အသွယ်ပြုတ်ပြီးတော့ဖုံးဆက်လာတဲ့ဟာဒီဆရာတော်ကလည်းဥပါရိဏလွယ်ကျေဆရာတော်နဲ့လည်းတည်နေတာနှစ်ပေါင်းများစွာကြာပြီးရင်းနေတဲ့အတွက်ဝမ်းမြောက်ဝမ်းသာနဲ့ကြိုးစိုးလက်ခံပြီးတော့အကုန်စီစဉ်ပေးခြင်းဖြစ်ပါတယ်အဒီပဝင်းကျင်ကရှိစမြကျေးရွာအုပ်စုကဒီအောင်တပ်အုပ်စုဒီဇီးပြုခွင့်အုပ်စုကင်းတပ်အုပ်စုငဝင်တောင်ကြီးအုပ်စုနောက်ဟိုဘက်ကရှိတဲ့ဒီအရွှေဆန်ဦးအုပ်စုအဲ့ဒီအုပ်စုကြီးတွေကဒီကျေးရွာပေါင်း20ဒီအိမ်တော်စုပေါင်း2900ကိုဒီအဝေးစားတွေဝင်နိုင်မဲ့ရေအတွက်ကိုစူးစမ်းပြီးတော့ဒါစီစဉ်ပြီးတော့ဝေပေးခြင်းလူလူတန်းပေးခြင်းတဆင့်ခံဒီကုသိုလ်ပြုခြင်းဖြစ်ပါတယ်အဲ့ဒီအတွက်လည်းဒီဝမ်းသာပီတိဖြစ်ပါတယ်ရေဘေးကအခုအနေထားရဒင်းမြေဒေသခံတွေရဲ့ပြောအရာမတည်ငြိမ်သေးဘူးရှေ့ဆက်ပြီးတော့ဒီရေကတက်နိုင်သေးတယ်ဆိုတော့စိုးရိမ်စိတ်တွေနေနေရပါတယ်နေနေရတော့အဲ့ဒီချိုးရင်စိတ်တွေပျောက်ပြီးတော့ရေဘေးအန္တရာယ်လုံးလုံးကင်းပြီးစိတ်အေးအေးချမ်းသာတာနဲ့ကုသိုလ်တွေသာသနာတွေဟိုပြုနိုင်အောင်ဒီဝမ်းစာရေးအတွက်လည်းအေးအေးချမ်းချမ်းဖြစ်အောင်အားလုံးဒီဘေးတွေငြိမ်းအောင်ဆိုတဲ့စိတ်စေတနာဆန္ဒနဲ့အားလုံးလည်းမေတ္တာပို့တာပါပဲอ
အခုလာလူတဲ့ဒီပစ္စည်းတွေအားလုံးကတရုတ်ပြည်ကနိုင်ငံသားတွေကနေဆက်ကအခုလွယ်ကျယ်မြို့ပေါ့နော်တရုတ်ပြည်ကအဲ့ဆရာတော်နဲ့စီကိုဆက်သွယ်ပြီးလာလူတယ်ဒီတို့မြန်မာပြည်မှာရေဘေးဒုက္ခတွေအများကြီးဖြစ်တယ်ဆိုတော့အခက်အခဲဖြစ်တဲ့ရွာတွေကိုလာပြီးတော့လှူပေးပါဆိုပြီးတော့အလူချင်းတွေကလာပို့တဲ့အတွက်ဆရာတော်ကတရုတ်ပြည်နေဆက်လွယ်ကျယ်မြို့ကနေအခက်အခဲခက်ခဲတဲလာတယ်အထုတ်ပေါင်းတထောင်ကျော်တယ်တန်ဖိုးကပြည်ဆိုတော့အင်္ဂလိပ်ပြောလို့မရဘူးပေါ့နော်တချို့အထုတ်တွေထဲမှာအထည်တွေထဲမှာအသစ်တွေထဲမှာဆိုရင်တော့ရွှေငွေမပါပါဘူးအချို့အောင်းနေထဲမှာတချို့ရွှေငွေတွေထည့်ထားပါလေတရုတ်ငွေဆိုရင်တော့တရုတ်ယွန်ငွေပေါ့ဒေါ်လာသူကထည့်ထားတယ်ဒါကဘယ်အထုတ်ဘယ်ဟာဆိုတော့မသိဘူးပေါ့နော်သူကံကောင်းတဲ့လူတွေရပါမှာပဲเนาะအဲဆရာတော်အနေနဲ့လည်းတခါမှလည်းဖွင့်မဖောက်ဘူးเนาะအဲဒါမှမဟုတ်အင်္ဂလိပ်ကလည်းဆရာတော်ကနေစီစဉ်ခိုင်းမြဲတော့သူအတူတူဆရာတော်နဲ့တူတူလာတယ်အဲ့တော့ဒီအင်္ဂလိပ်ကအခုချိတ်ဆက်လိုက်တော့ဒီအခုအေယာဗရီတိုင်းပေါ့နော်ဒီတာပေါင်းမြို့နေကဒီရွာကဒီဆရာဒီကျောင်းကဆရာတော်ကအင်္ဂလိပ်နဲ့တော်တော်ကိုရင်းနှီးပါတယ်ဆရာတော်နဲ့ဆက်သွယ်ပြီးတော့ဒီကျေးရွာဒီမှာဒီနားမှာရွာပေါင်း40လောက်ရှိတယ်ရေဘေးအခက်ခဲရှိနေတယ်လို့ပြောပါတယ်ဒါကြောင့်ဒီမှာလာလူမယ်ဆိုပြီးဆုံးဖြတ်ပြီးတော့တညလုံးဇက်တိုက်အကုန်လုံးလုပ်ပြီးတော့မှအင်္ဂလိပ်သက်ဆိုင်ရာဖွဲ့စည်းတွေကြက်ချင်းနေတယ်နော်အဲ့တော့တိုင်းကြက်ချင်းတွေရောဒီဒေတာရချက်ချင်းမျိုးတိုင်အကုန်လုံးလုတ်ပြီးတော့ဒူလီတို့ Sky Net ကို MRD ပြီးတော့ချိတ်ဆက်ပါတယ်ပြန်ဆက်လဲပါပါတယ်ချိတ်ဆက်ပြီးတော့လာလှူတာပါအခုလို့လာလှူရတဲ့အတွက်ဒီကရွာသူရွာသားတွေလည်းအင်္ဂလိပ်ကဒီလိုလှူရတဲ့အတွက်ဝမ်းပျောက်ပါတယ်သူတို့လည်းဒီရေဘေးကိုအမြန်ဆုံးခံစားရတာတွေပျောက်သွားပါစေပျက်စီးမှုတော့မရှိပါဘူးမျိုးသမားတွေပျက်စီးသွားပါတယ်ရိုးကင်းတွေလည်းနေပါတယ်လူငွေနေတယ်တော့လည်းထိခိုက်ပါတယ်လူငွေထိခိုက်တယ်ဆိုတော့စီးပွားရေးလည်းပြပြသွားတာပေါ့ရေတွေပြင်ဆင်မှုကတော့ဂျိုတင်ပြင်ဆင်မှုကတော့ဒီမှာရေတက်လာပြီဆိုတော့ねဆရာတော်ကနေပြီးတော့ရေလွတ်တဲ့နေရာကိုရွှေပြောင်းဖို့ပေါ့ကိုယ်ပြင်ဆင်ပေးပါတယ်လိုအပ်နေတာကတော့ကျွန်တော်တို့အရေးကြီးတာဆံပေါ့လေစားဖို့နေခက်ခဲနေပါတယ်အခုလဲလားလှူတာတော့အတော်လေးများနေပါပြီလှူတဲ့အဖွဲကအဲ့တော့ကြောင့်လဲကျွန်တော်တို့အများကြီးလဲဝမ်းသာပါတယ်ချက်ကလေးစားပါတော့မိဘပြည်သူညီကိုမောင်နှမခင်ဗျာဒီကနေ့ကျွန်တော်တို့ Sky နဲ့အဖွဲသမားရိုက်ကူးတင်ဆက်ပေးခဲ့တာတော့မြမာတရုတ်နယ်ဆက်ရှိလွယ်ကျစီရသောအရှင်ဝါရီနန္ဒာကြီးရေဘေးတင်ပြည်သူများကိုအဝေးထံများလှူဒန်းနေမှုမြင်ကွင်းများကိုမိဘပြည်သူများသိရှိစေနိုင်ဖို့အတွက်ရိုက်ကူးတင်ဆက်ပေးလိုက်တာပဲဖြစ်ပါလေခင်ဗျာကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးအထူးပင်တင်ရှိပါခင်ဗျာ